ရေဘူးတစ်ခုကမိဘေးကိုစတင်လောင်ကျွမ်းစေနိုင်ပုံဒီလူဟာရေဘူးကိုထိုင်ကုန်ပေါ်မှာခြံထားခဲ့ပါတယ်ဒါပေမဲ့နေအောင်ကြီးဟာရေဘူးပေါ်ကိုကြာရောက်တဲ့အခါအဲ့ဒီရေဘူးကိုထောက်မှန်တိကျနဲ့ထိုးဖောက်သွားပါတယ်အဲ့ဒီအခါအလင်းဟာရေထဲဖြတ်တန်းပြီးစူးစီးထားတဲ့အလင်းနဲ့တစ်ခုအဖြစ်အခြားတစ်ဖက်ကိုထွက်လာပါတယ်အဲ့ဒီနီးနဲ့အလင်းကိုစူးစီးကထိုင်ကုန်ကိုမီးလောင်ကျွမ်းစေခဲ့ပြီးမီးခိုးတွေထွက်လာမှသာအဲ့ဒီလူဟာသတိထားမိခဲ့ပါတယ်ဆိုလိုတာကရေဘူးကိုနေအောင်အောက်မှာဘယ်တော့မှမချန်ထားသင့်ပါဘူးဝက်ဝံအမဲတကောင်ဟာလူငယ်လေးကျင်ရေးစစ်သားရဲ့တဲအိမ်ကိုဆွဲဖြဲကကလေးကိုကိုက်ချီလျက်မြေပြင်ပေါ်ကိုဆွဲထုတ်သွားခဲ့ပါတယ်ပြီးရင်ဝက်ဝံဟာသူ့ရဲ့လက်သေးတွေနဲ့ကုတ်ချီရင်းနဲ့သွားတွေနဲ့လည်းကလေးရဲ့ခန္ဓာကိုယ်ကိုကိုက်ဖြဲခဲ့ပါတယ်ဒါပေမဲ့ကလေးကတော့တေဟန်ဆောင်ကလုံလုံလျလျခွေနေခဲ့ပါတယ်သူ့နောက်မှာတော့လေးကျင်ရေးကောင်းဆောင်ကအိုးခွက်တွေကိုတဝီဝီလောက်ကကားမီတွေနဲ့အလင်းပြကဝက်ဝံကိုခြောက်လန့်ခဲ့ပါတယ်နောက်ဆုံးမှာတော့ဝက်ဝံဟာကလေးကိုလွတ်လိုက်ပြီးတစ်ပင်တွေကြားကိုရိုင်ရိုင်လဲလဲဝင်ရောက်သွားခဲ့ပါတယ်အဲ့ဒီအခါကလေးမှာနှက်ဆိုင်နဲ့ကုတ်ချစ်တန်ရာတွေနဲ့ရောင်ရမ်းမှုတွေရှိခဲ့ပေမဲ့လည်းတေဟန်ဆောင်ခဲ့တာကြောင့်အသက်ရှင်ကျန်ရစ်နိုင်ခဲ့ပါတယ်